IQ နဲ့ EQ ဘယ်လိုကွာတာလဲ follower တယောက်က comment မှာရေးလာထားတယ်เนาะဒီနေရာမှာ coach မြင်သိထားတဲ့လောက်လာမျှဝေပေးမယ် IQ ဆိုတာကတော့ intelligence quotient intelligence ဆိုတာကဒီညာရေးညာရေးပိုင်းမှာသူကအရန်တော်တယ် No IQ မြင့်တဲ့သူတွေကပြဿနာတစ်ခုကိုကြုံတဲ့အချိန်မှာသူတို့ဘယ်လိုဖြေရှင်းရမလဲဆိုတာကိုသူတို့မှာဉာဏ်ရည်အရန်ကောင်းတယ်စာမေးပွဲဖြေတဲ့အချိန်မှာလည်းအမှတ်တွေအဆင့်တက်ရတယ်အဲ့ဒါသူတို့ IQ မြင့်တဲ့သူတွေ EQ ကြတော့emotion quotient เนาะစိတ်ရခံစားချက်ပိုင်းကိုယ့်ရခံစားချက်တွေရောသူများရဲ့ခံစားချက်ကိုပါနားလဲတတ်တဲ့သူက EQ မြင့်တဲ့သူတွေ ดูตะเพ็ดตาโกจินซาตะเตตุอะห่าอีคิวเมนเตตุอะเกยล้วยตีเนียมาต้องเนอะอะณีเดตุริกะตะนาตะคูโกจ่องลาเดอะเฉิงมาไม่ဖြေရှင်းตะเตตุกาไอคิวเนตเดลุตูรุขอเดตะโจตูริจาတော့เนาะကိုယ့်ရဲ့ခံစားချက်ကိုလည်းမဖြောပြတ်တတ်ဘူးသူများရဲ့ခံစားချက်ကိုလည်းနားမလဲတတ်ဘူးအဲ့လိုလူတွေကြတော့ EQ နိုင်တယ်လို့သူတို့ခေါ်ကြတယ်เนาะဒီနေရာလေးတချို့သူတွေဒီ IQ နဲ့ EQ ကို coach mate ပို့ပြီးနားလဲတယ်ဆိုလို့ရှိရင် comment မှာရေးလာလို့ရပါတယ်เนาะဒီနေရာမှာသိကျင်တဲ့မိဝန်တွေရှိသေးရင်လည်း comment မှာရေးလာလို့ရပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်